နေကကချစ်တဲ့ကာလပေါ်တည်ရတာသူအဲလက်ခွဲကန္တာငယ်လေးဖြစ်တဲ့နောင်နှောင်းစီကကောက်ချောင်းဂီတဂီတရိပ်တာအမှတ်စဉ်အားဖြင့်တော့136ပါခင်ဗျာအဲကျွန်တော်တို့136မှာအဲခုတစ်ခေါက်တင်ဆက်မဲ့အထက်မှာအမျိုးသားနှစ်ပုတ်အမျိုးသမီးတစ်ပုတ်ပါပါတယ်အဲတချင်နေနဲ့စာလင်းလို့ဂီတဘာသာရအချိုးအထွက်ကျိုးရှိမယ်အဲ့ဒီအကျိုးငါကျွန်တော်ရှင်းနံရှင်းလင်းနံလင်းပါမယ်အချိန်ကိုချုံပြီးတော့တင်ဆက်မှာဖြစ်ပါတယ်ရွှေမြေခန်းစားနားဆင်ကြည့်ပေးပါလို့ကနဦးတင်ဆက်ပေးခြင်းတဲ့ချင်းက1950ကျော်လောက်မှာပေါ့ဗမာဒီအဆိုလောကမြာကြီးဆိုရင်ကျွန်တော်တို့နိုင်ငံရဲ့အဆိုနဲ့ပတ်သက်ရင်ခရုံးကတော့တက်ကူအများကြီးပေါ့လေတက်ကူအမတန်ရောက်ဖို့ခက်တဲ့အချိန်ဟာဆိုတော့နောက်အဆိုတော်ကအများကြီးပေါ့သူကအဲမမေနဲ့နာမည်ကြီးတယ်ဆိုပါစို့အဲမေမှာသူကီးရ B flat ပေါ့အဲ BO တစ်ပေါက်လျှော့လိုက်တာပေါ့လေအဲအဲ့ဒါမျိုးပေါ့လေသူက C နဲ့မဆိုဘဲနဲ့တမစင်ပေါ့ C ရော F တို့ G တို့အဲ့လိုပဲဆုံနေကြတဲ့ကျွန်တော်တို့ဗမာသားညီထဲမှာသူကအဲ့ဒီဒီနှစ်ပေါက်ခွဲကိုအဲ့ဒါကိုသူစပြီးဆိုတာပါပဲဒီလိုပဲနောက်မကြခင်မှာတခါနောက်သူ့ရဲ့အဲမခင်နေစီတုံးတွဲပေါ့နောက်တခြားပေါ့လေမင်းရဲ့တစ္ဆာရှင်ဘာညာဦးလေးရဲ့ထူးခြားတဲ့ဆိုဖာမှာခင်ဗျာနောက်သူ့ရဲ့သူ့ထူးခြားတဲ့ own color လည်းရှိပါတယ်သူ့ identity ကဒီကြား own color ရှိပါတယ်အတန်ဒီမျိုးမျိုးအလယ်လေဖုံဖုံဒီလိုသူ့ဝကြီးပဲဥဆောင်ခဲ့တယ်ဦးလေးဟာအဲ့ဒီသူ့ဆရာရင်းမှာပဲသူ့ကိုတင်းနေများစွာဒီကာလပေါ်မှာဒကုံဆိုင်အောင်စပေးခဲ့တဲ့ပုံကိုဖြစ်ပါတယ်ကျွန်တော်ကတော့ငငယ်တော့မသိတော့ကျွန်တော်တို့အတန်သွင်းတဲ့ခါမှာဦးလေးဆရာတက်ကသူဆိုးလို့ခေါ်ပါတယ်တီတက်သူဆိုးရဲ့လက်ရဖြစ်ပါတယ်သူ့လက်ရများစွာလေးမှာပေါ့လေဒီအမတန်လဲပျော်ဖို့ကောင်းတဲ့ဝိုင်းဆိုကြတဲ့တချင်မှာအဲဒီမှာတမီးလေးသုံးအောင်ကအခုဝိုင်းပြီးဆိုပြီးထားပါတယ်အဲသူခက်ကောင်းစီကတော့ကျွန်တော်တို့လွတ်လပ်ရေးတပ်ပြကုမ္ပဏီပေါ့လေကျွန်တော်မိဘများပိုင်တယ်အဲဒီမှာသူဆိုခဲ့ပါတယ်နောက်သူ့နောက်တော့ပါအများကြီးနဲ့ပေါ့လေနောက်တော့ဗမာတံမှာသူဒီ B flat နဲ့ပဲသူပြန်ဆိုးပါတယ်။သူဆိုးနိုင်တော့မှခင်ဗျ။သူက90ဝန်းကျင်ပေါ့1980မှာသူဆိုးတော့မယ်။အဲအဲ့ကြတော့နောက်ကနေအဲမိကလေးအများကြီးအစားပေါ့လေ။အမတန်အတန်ပေါက်တဲ့ရောက်တဲ့အမမမကြီးကဆိုးခဲ့ပါတယ်။ခုတော့ဖြင့်အမတန်ကောင်းတဲ့ဒီသချင်းကိုဆိုးခြင်းတီးခြင်းကြားခြင်းလာတဲ့အတွက်ပြိတ္တရဲ့အကျုံဟာကျွန်တော်တို့လိုပဲခံစားပါစီတော့ရဲ့လို့ဆိုပြီးတော့အဲ့ဒီမနတိနဲ့တည်ဆက်လိုက်ပါတယ်။အဲမောင်သိန်းဝင်းရဲ့အတန်နဲ့ဖြစ်ပါတယ်။နောက်ကသူအဖွဲပေါ့လေ။အဲကလေးတော့ရောက်ခဲ့ကလေးမလေးတို့အောင်ကဲအတန်းနဲ့ဖြစ်ပါတယ်ချွေမြင်ခံစားနှဆင်ပေးလဲပါလို့ငယ်ငယ်ဆိုင်ဆိုင်ငယ်ငယ်ဆိုင်ဆိုင်လာတော့တိုင်းလာတော့တိုင်း Bring you puedo vivir as a moment as a night see me now man မတူအနာမြတ်သင်္ကန်းကောက်ဖို့ရွေကုန်ကုန်တော့ငယ်ငယ်ဆိုင်Kaleng amo kalugo maso you view to the kirikai tenyo puedo vivir as a moment as a night see me gamye mato ana mia denga kapo juego no no mia mia sai kaleng amo kalugo maso you view to theGive me time, you're a zone, do the line, can only plan on mine. You're a zone, do the line, can only plan on mine. Nadaru, Luga, the Luga, Joshi, the Sena, Lumye, the Wimpangabe, and you can lie.You're the me kind. You're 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 the me kind
mi ma e la de sao nai adu ပြည်တဲ့ချင်းကရုပ်ရှင်ဂီတာမူအဲနောက်ဒီသင်းများစွာပေါ့လေရေထုတ်ခွဲပြီးတော့အားလုံးနဲ့ကြော်အားလုံးနဲ့တော်တဲ့တယောစရာတယောဘိုးအကြီးဖြစ်ပါတယ်ဥလီဘိုးလို့အားလုံးကခေါ်ကြပါတယ်တော်တော်သူ့အသက်ဝင်တဲ့တရှင်ဆရာနာမည်ကတော့ဂီတာမူကိုရဲအောင်ပေါ့လေအဲသူ့တရှင်များစွာတွေမှာဒီအစောရောကြီးကြီးဝင်းငယ်စဉ်ကပေါ့လေအဲ ကျော်ခဲ့တယ်အမှန်ကျော်ခဲ့တယ်အဲစုကိုင်းဒီပြန်ဝဲတွေပါလေတတ်မှတ်ပါတယ်သူအဆင့်နဲ့ရုံကြီးစွာပေါ့လေစီဝိုင်းဆိုရင်သိကြပါတယ်အဲအဲ့ဒီတခြင်းကိုခုအလင်းအသင့်နဲ့အတွက်ပြီးပြီခလေးငယ်ဖြစ်တော်လေလူကြီးတယောက်လို့ဆိုလေးဆိုတာရှိတယ်ဆိုနေပြီဖြစ်တဲ့အတန်းအားဖြင့်ခစ်ပညာတက်နေတော့ခုမှ၆တန်းမရှိပါသေးတယ်ဒီသမီးလေးကအဲကြော်ရာတော့တော်ရာတော့တဏ္ဍာရီကလုံးဟိုးဟိုးကြော်
เออจนเอไอ้เช่นมาทิ้งผิดไปเลยจ้ะไอ้ห่าเหลียวเปลี่ยนมีติดเสร็จไปเลยครับเนี่ยชื่อมีขันษาน่าเสียไปเลยว่ะชิมุงกูมาเพชรบ่าวสิทุกโจกาซะเป็นลาเวสยวันกูมาอะตาปี้ปี้อะลูตะกานีอามะเยยูงาเดปี้นี่จูโซตะชิชิมุงกูมาเพชรบ่าวสิจูจูกาซะเป็นลาเวสยวันกูมาอะตาปี้ปี้ลูตะกานีอามะเยยูงาเดปี้นี่จูโซตะชิอะชิมะไซสยวันสยวันจะมาเหมี่ยวเป็น
တရားတစ္ဆေပြည့်ကျင်တဲ့ခြင်းကအသက်ရှိလာရင်အစိတ်ဝင်ကျင်ပေါ့လေအဲဒီတင်ဦးလေးရဲ့လို့နာမည်တစားစမိဟိန်ကြော်ကြလာပြီးတဲ့ခါမှာဒီအဲ့ဒီတော့ဗမာတာမှာဒီအမှုမထမ်းနေပါဘူးအဲ့ဒီတော့ဒီအကိုကြီးကိုချစ်မောင်ကရှိတဲ့ထဲမှာပဲရှိပါသေးတယ်ခင်ဗျာသူကအဲအဲ့ဒီအကိုချစ်မောင်ရဲ့အင်မတန်ကောင်းတယ်ပေါ့လေအင်မတန်ဆိုလို့ကောင်းတယ်နားလို့လည်းကောင်းတယ်ပေါ့နော်ကြားလို့လည်းကောင်းတယ်ပေါ့အဲ့လိုပေါ့ဘာမှလည်းခက်ခက်ခဲပြင်မှန်းလည်းမရှိဘူးပေါ့လေအဲ့ဒီဒီလိုရိုးရှင်းခြင်းရဲ့ဂုံပေါ့လေအဲ့ဒီဂုံနဲ့ပြည့်စုံသောဒီတိုင်းသားတံများကိုအမတန်တော်တဲ့အကိုကြီးကိုချစ်အောင်ဖြစ်ပါတယ်အဲသူ့လက်ရာများချွာလေးရပေါ့လေဒီမေတ္တာလမ်းမှပြန်ခဲ့မြည်ဆွဲ့တခြင်းကိုအဲကျွန်တော်တဲ့ကိုလာကြီးတဲ့ဒီဆိုတော့တင်ဦးလေးကကြော်ခဲ့ပါတယ်ခင်ဗျာသူပြီးကြောက်ခဲ့ပါတယ်အဲ့ဒီတခြင်းလေးကိုအခုသူဆိုနိုင်စေဖြစ်တဲ့အတွက်ဟဲ့ပြန်ပြီးတချို့တော့ဆိုပြပါဦးလို့သူ့ကိုကျွန်တော်ကအပူကတ်ထားပါတယ်ကဲဘယ်လိုများရှိချိန်မလဲဆိုတာပေါ့လေရှိချိန်အံ့နားဆင်ကြည့်လိုက်အောင်ရှုမြင်ခစားကြည့်လိုက်အောင်
mau la ya di lang le we mau yue chu ni kwe chit de le ya ye biang la me u be chit tu le nge nge mu ma ni ne mu ba u mi ye yin kwen we khu na lo ye a mye ye kwe ku mya nu mi du a the ye kwe a the gu da pi se ma ni te ye a pi da la me a pyu nge da chu ba chi u ye mau la ya di lang ga le we man yue chu ni kwe chit de the le ya ye yang la me u be chit tu le nge nge ngu ma ni ne mu ba u mi ye yin kwen we khu na lu ye a mye ye kwe ku myan nu mi su a the ye kwe a the gu da pi se ma ni te ye a pi da la me you me la chu ba chi u ye sin da kwe in twe mu ye tu lu naung de twe mu me song mi me song ne se da na rui pu mi de kwe na ma nge nge ko piang la ya lan sang e mya si chang su dong ni ba kwe langle we man yue chu ni kwe chit de de le ya ye yang la me u be chit tu le nge nge mu ma ni ne mu ba u mi ye yin kwen we khu na lu ye a mye ye kwe ku myan nu mi su de ye kwe a te gu da pi se ma ni te ye a pi da la me pyu nge da chu ba chi u ye sin da kwe khin twe mu ye tu lu naung de twe mo ma song mi ma song nge se da na rui pu mi de kwe na ma nge nge go piang la ya lan e ji sang e mya si chang su taung ni ba kwe